ပြင်မနာမင်းသားကြီးနဲ့တငယ်တော်ရုပ်ဖြစ်ဆံများကြောင့်ပြောခြင်းပါတယ်မြန်မာတို့ဟာဥရောပတလေတွေရောက်စားပြလာတဲ့ခရစ်19ရာစုနှစ်ဦးအထိရုပ်တုထုနဲ့ကိုကွယ်ယုံကြည်မှုနဲ့ဆိုင်တာကိုသာထုတ်လုပ်လို့ရှိပါတယ်လောကီနဲ့ဆိုင်တဲ့ဤတငယ်တော်ရုပ်ဟာဘုရင်ပြင်တော်ရှင်မှာထောင်ထားတဲ့ရုပ်ဖြစ်ပါတယ်ဘီကလင်းရဲ့ဟာတနေ့တဲ့တနေ့ကြီးလာသလိုရှင်ဘုရင်ဖုန်းတကူအောဆာအာန
ပုပ်ပါနမိတ်တွေပေါ်ပေါက်လာတာကိုမှတ်တမ်းနေပါတယ်ဘရုံမင်းတရားကြီးနတ်ပြည်ပြောင်းရွှေ့စံမြန်းတော်မူစဉ်ချိန်မှာတငယ်ရှိအောင်ရုပ်လဲလက်ပန်းဟန်ဖျားတယ်လို့မှတ်တမ်းတင်ထားပါတယ်တငယ်ရုပ်ဆိုဒီမှာဦးစွန်းဖုံနဲ့အဝတ်စားမှာပါမတ်တရက်လျက်ပူးရှက်ထားတဲ့လက်နှစ်ဖက်ကိုနဖူးပြင်မှာတင်ပြီးပူဇော်နေဟန်နှစ်နှစ်သားအရွယ်ယောက်ျားတငယ်ရွှေပင်းချပပူးရုပ်လေးတွေပါရွှေတောင်တော်ရထားပြုစုတဲ့ပလင်ကိုရဲ့စာနဲ့မှာပလင်ခံတငယ်တရန်ပူဇော်ဟန်ထုလုပ်ထားတာကတော့တငယ်ဟာတရွတ်ရွတ်ကြီးပြင်းလာသလိုဖုံးတော်အာနာတော်ကြီးမားလျက်မြင့်ရွှေစာတီမဲအကြောင်းကိုရည်ပြီးတငယ်ရုပ်ထုလုပ်ထားတယ်လို့ဖော်ပြထားပါတယ်။ဒါကြောင့်လည်းဒီတငယ်တော်ရုပ်တွေကိုတက်တိုးရုပ်လို့တနည်းတစ်ဖုံခေါ်ပါတယ်။ဒီတငယ်တော်ရုပ်တွေကိုလွတ်တော်ရှိသီဟာသနပလင်တော်ရှိမြာနန်းစံကျော်ရွှေနန်းတော်ကြီးတွင်ရှိပလင်တော်တွေရှိမှလကောင်းတငယ်တော်ရုပ်ကိုပလင်မျက်နှာမူတဲ့အနေထားဖြင့်လကောင်းချင်းသက်ရုပ်ကိုပရိသတ်တို့မျက်နှာမူတဲ့အနေထားနဲ့တရုတ်ချားတကောင်ချတန်းစီထားပါတယ်။ကဘာဦးမှလူတို့ဟာမြတ်စွာဘုရားလောင်းကိုသမရမင်းပြူတော်မူပါလို့တင်းကြီးတင်းညွတ်ထဲရှောက်ထားကြတော့ကိုရည်ညွန့်တယ်လို့အစင်အလာစကားရှိပါတယ်။တိဘောမင်းနဲ့စုဖျားလက်တို့ရဲ့သီဟာသနာပလင်ထိတ်စံတော်မူလျက်ရိုက်ကူးထားတဲ့တပုံအရာ၎င်းအထက်မြန်မာနိုင်ငံကိုအင်္ဂလိပ်တို့သိမ်းပိုက်ပြီးနောက်1885တွင်တပုံဝါသနာပါတဲ့ကပရင်ခူးပါးကရိုက်ကူးခဲ့တဲ့ရွှေနန်းတော်မှတန်းတပုံနဲ့အနက်ပလင်ကိုခန့်တပုံအရာ၎င်းခရစ်နှစ် 1883ပုံနှိပ်တဲ့မဟာရာဇဝင်တော်ကြီးပထမအဆက်မနာမှာရာဇပလင်ရှိမျက်နှာဆောင်အုပ်ချင်းမှာတငယ်တော်6ရုပ်ချင်းသက်ရုပ်9ရုပ်စီတန်းထတာကိုရေးဆွဲဖော်ပြထားခြင်းအရာ၎င်းရာဇပလင်ရဲ့တငယ်တော်ရုပ်တွေဟာရေနဲ့ကြာလို့မကွဲမကွာထွန်တွဲလျက်ရှိတယ်လို့ယူဆနိုင်ပါတယ်မင်းတို့မင်းလက်ထက်တော်မှာရာဇပလင်တော်များရှိတော်မှာခင်းကျင်းထားတဲ့တငယ်တော်ရုပ်တွေကိုဘဘူကောင်းမောင်ပန်းအောင်နဲ့တပည့်လက်သား20တို့ကထုလုပ်ဆက်ထားရကြောင်းဘဘူးအမှုထမ်းတို့ဟာတူးလင်းလားဆောင်ဝယ်20ချက်ရရှိကြောင်းရွှေနန်းသုံးအဘိဓမ္မာဖော်ပြထားပါတယ်ဒီတငယ်တော်ရုပ်တွေကိုထုလုပ်ပြီးလိုအပ်တဲ့လောကီအစီရင်ကဏ္ဍမန္တရားတွေရွတ်ဆိုပြီးသိတိတင်ပါတယ်လိပ်ပြာသွင်းတယ်လို့လည်းဆိုပါတယ်ဒါကြောင့်တငယ်တော်ရုပ်တွေဟာအသက်ရှိတယ်ဆိုပါတယ်ခေတ်လူငယ်တွေကအယူသီးတယ်လို့ဆိုကြမှာဖြစ်ပေမဲ့မင်းတို့မင်းနဲ့ကြီးမြင့်ပြီးဖျားတဲ့တပါးတည်းသောသားတော်ပြမနာမင်းသားကြီးကတော့တငယ်တော်ရုပ်တွေနဲ့ပတ်သက်လို့ထူးဆန်းတဲ့ဖြစ်ရပ်တစ်ခုကြုံတွေ့ပူပါတယ်။ပြမနာမင်းသားကြီးကလေးဘွားကမြေနှမ်းပြတ်သက်တော်ကြီးရှိသီဟာသနာပလင်တော်ရှိမှတငယ်တော်ရုပ်တွေရဲ့ခေါင်းတွေကိုဆိုင်းဝဲပလုံတွေကိုတီးသလိုလက်နဲ့ပုတ်ခတ်တီးစော်ကစားတာကိုမြင်တော့ဦးကြီးတော်မြေနှမ်းဝင်မမောင်လေးနဲ့အဆောင်နီမှုရန်တော်မမောင်တို့ကတားမြစ်ပင်မဲ့မရဘဲစော်ကစားမြင်ကစားပါတယ်။အဲ့ဒီညမှာမဲတော်ကြေးမြင့်မီဖျားကမှန်နှန်းဆောင်မင်းတရားထံအခါစားဝင်လို့သားတော်လေးလေတီပေါ်မိဖျားဆောင်မှာသွားအိပ်ရပါတယ်အိပ်ရတဲ့လှဲလိုက်တာနဲ့ပဲတက်တိုးရုပ်တွေရောက်လာပြီးမင်းသားရဲ့ခေါင်းကိုဝိုင်းရိုက်တာကြောင့်မအိပ်နိုင်ပဲငိုနေပါတယ်အကြောင်းဆုံးတီတော့တီပေါ်မိဖျားကညာတွင်းချင်းကတော့ဝိုင်းပြင်ပြီးတီဟာသနာပလင်ရှိမှတက်တိုးရုပ်တွေကိုတောင်းပန်ကြတော့ခိုင်းပါလေဒီလိုလုပ်ပြီးအဆောင်တော်ကိုပြန်လာမှအနောက်ရှင်းမရှိချမ်းချမ်းသာသာအိပ်ဆက်သွားနိုင်ခဲ့တယ်ဆိုပါတယ်အထက်မြောက်နိုင်ငံကိုအင်္ဂလိပ်တို့သိမ်းပိုက်တဲ့အခါမှာတငယ်တော်82ရုပ်ကိုအင်္ဂလန်ကိုယူသွားတယ်လို့သိရပါတယ်အခုကဗြိတိရှားပြတိုင်းမှာ2ရုပ်ဝီတိုရီယာနဲ့အယ်ရိုက်ပြတိုင်းမှာ1ရုပ်အော့စဖို့ဖရေးစ်ဘော့ပြတိုင်းမှာ1ရုပ်ရှင်ဟောင်းပစ္စည်းစုဆောင်သူမစ္စတာအန်ဝိုက်တင်းဆိုသူထံမှ4ရုပ်မြန်မာနိုင်ငံမှာ1ရုပ်စုစုပေါင်း9ရုပ်သာကျန်ပါတော့တယ်ကျန်တဲ့အယုတ်60လောက်ကဘယ်ရောက်သွားလဲမသိပါဘူးဒါကတော့ပြမနာမင်းသားကြီးနဲ့တငယ်တော်ရုပ်ထုဆိုတဲ့ဂျောင်းလေးကိုတင်ဆက်ပေးတာပါ။နားဆင်ပေးတဲ့အတွက်ကျေးဇူးပါဗျာ။